မင်္ဂလာပါရှင်2024ခုနှစ်စက်တင်ဘာလ22ရက်နေ့အတွက်မိုးလေဝသနဲ့ဇလားဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နှစ်အတွင်းကမြို့ဝလာရွာသွန်းခဲ့တဲ့မှတ်သားဖွယ်ရာမိုးရေချိန်များမှာဗမော်မြို့မှာ6တက်မှ66လက်မချောင်းစုံမြို့မှာ3တက်မှ84လက်မတဝဲမြို့မှာ3တက်မှ34လက်မတိမ်စရမြို့မှာ3တက်မှ14လက်မဝေါ်မြို့မှာ2တက်မှ95လက်မစည်းကုံးမြို့မှာ2တက်တမ56လက်မောင်းပေါင်းတယ်မြို့မှာ2တက်တမ14လက်မောင်းပဲခူးမြို့မှာ2တက်တမ81လက်မောင်းရေးမြို့မှာ2တက်တမ65လက်မောင်းဖျားသုံးစုမြို့မှာ2တက်တမ54လက်မောင်းနဲ့ကော့တောင်းမြို့မှာ2တက်တမ59လက်မောင်းတို့တိုင်းထွာရရှိခဲ့ပါတယ်စက်တင်ဘာလရဲ့အမြင့်ဆုံးပူချိန်စံချိန်တင်အနေနဲ့ကတော့2024ခုနှစ်စက်တင်ဘာလ21ရက်နေ့ညနေ 3:00 ခွဲချိန်တိုင်းထွာချက်အရ32.5 ဒီဂရီဆယ်စီယံ 90.5 ဒီဂရီဖာရင်ဟိုက်ဟာပြည်ဦးလွင်မြို့ရဲ့အမြင့်ဆုံးပူချိန်စံချိန်သစ်ဖြစ်ခဲ့ပါတယ်။ရခိုင်စံချိန်ဟောင်းမှာ 32.4 ဒီဂရီဆယ်စီယံ 90.3 ဒီဂရီဖာရင်ဟိုက်ဖြစ်ပြီး2024ခုနှစ်စက်တင်ဘာလ9ရက်နေ့ကတိုင်းထွာရရှိခဲ့ပါတယ်။စက်တင်ဘာလရဲ့မိုးရေချိန်စံချိန်သစ်အနေနဲ့ကတော့2024ခုနှစ်စက်တင်ဘာလ22ရက်နေ့မနက်9:00ခွဲချိန်တိုက်ထွာချက်အရဗမော်မြို့မှာ169မီလီမီတာ 6.66 လက်မဖြစ်ပြီးရခိုင်စံချိန်ဟောင်းမှာ159မီလီမီတာ 6.18 လက်မဖြစ်ခါ2000ခုနှစ်စက်တင်ဘာလ16ရက်နေ့ကတိုက်ထွာရရှိခဲ့ပါတယ်။ဒီကနေ့တင်လဲ9:00ခွဲချိန်မိုးလေဝသကြိုးတူမှာဖမ်းမြားရှိတဲ့ပုံရဘင်္ဂလားပင်လယ်အော်အနောက်လယ်ပိုင်းမှာတိမ်နှင်းငယ်မှာတိမ်တင်တင်ဖြစ်တော်နေပြီးကပလီပင်လယ်ပင်နဲ့ကြံပင်ကလားပင်လယ်အော်တို့မှာတိမ်တက်တဲ့မှာတိမ်ထူထန်နေပါတယ်။မြန်မာနိုင်ငံမှာကတော့ရခိုင်ပြည်နယ်၊ရှမ်းပြည်နယ်တောင်ပိုင်း၊အရှေ့ပိုင်း၊အေရဝတီဒေသကြီး၊ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးတိမ်တောင်များဖြစ်ထွန်းမှုအကောင်လျက်ရှိပြီးအဆိုပါမိုးတိမ်တောင်များရွေလျားရနေရာတစ်လျှောက်မှာမိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်း၊မိုးထစ်ကြုံခြင်း၊မိုးကြိုးပစ်ခြင်း၊လျှက်စီးပတ်ခြင်းနဲ့မိုးသီးကျွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါသဖြင့်ကျိုးတင်သတိပြုနိုင်မှရန်အကြံပြုအပ်ပါတယ်။ကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာတိမ်အထင်တင်ဖြစ်တော်နေပါတယ်။ဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တိုက်ထွာချက်များအရဘင်္ဂလားပင်လယ်အော်အရှေ့လယ်ပိုင်းနဲ့ရင်းနယ်ဆက်စပ်လျက်ရှိတဲ့ကပလီပင်လယ်ပြင်မြောက်ပိုင်းတို့မှာဖြစ်ပေါ်နေတဲ့လေပြင်းနဲ့ဆဲဟာဆက်လက်တည်ရှိနေပါတယ်။အဆိုပါလေပြင်းနဲ့ဆဲဟာအနောက်ဘက်သို့ရွေ့လျားနိုင်ပြီး23ရက်9လ2024ရက်နေ့မှာဘင်္ဂလားပင်လယ်အော်အလယ်ပိုင်း၌လေပြင်းနဲ့ရောင်ဝတ်အဖြစ်ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြလေပြင်းတူမြင်းများပုံစံအရမြဝကျုံမော်မုံတမခွေမွန်တနင်္သာရီကဲရက်တလျှောက်တို့မှမုတ်တုံလေးအကောင်နေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှမုတ်တုံလေးအကောင်နေပြီးကျန်ဘင်္ဂလားပင်လယ်အော်မှာမုတ်တုံလေးအသင့်တင့်မှအကောင်နေပါတယ်။မြမပင်လယ်ပြင်မှာမြမကံရတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှတခါတရံမိုးတက်လေပြင်များကြာရောက်ပြီးလှိုင်းတက်တက်မှလှိုင်းကျင်နိုင်ပါတယ်။မိုးတက်လေပြင်ကြစဉ်ရေပြင်းပြင်းပင်လေးဟာတနအီကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်။လှိုင်းမြင်မှာမြမကံရတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှ10ပင်မှ10ပင်ခန့်ရှိနိုင်ပါတယ်။မနက်ပြန်မနက်အထိခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကျကျမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်အရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ရခိုင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံပြမိုးထစ်ချုံရွာပြီးရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ရွေမိုးကျဉ်နိုင်ပါတယ်။အခုဆက်လက်ပြီးမနက်ပြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မျိုးချင်းများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်။Thank you.
ในปีนั้นนี่ต้องไหวตัวมันนับจากมันที่มูลิวตาเชนีขมาจามองนี่ยากกว่าจามุทิชงยาบามิงเมียสองปุจัยมาต้องจะต้องนิกรีเซซียกุสติดิการีฟารีไฮเนงอันนี้สองปุจัยมานั่นสักชาวดิการีเซซียคนนั้นสักคนดิการีฟารีไฮชินายมาเองฉันก็มีเนี่ยนี่ต้องไหวตัวมันนับจากมันที่มูลิวตาเชนีขมาจามองมูตินเดนที่ชงยาบีตะขาดยันเดทนายมาเองเมียสองปุจัยมานั่นสักคนดิการีเซซียชิสันลีดิการีฟารีไฮเนงอันนี้สองปุจัยมานั่นสักเลดิการีเซซียคนนั้นสักงานดิการีฟารีไฮชินายมาเองแม้ดลิมิวเนนิตาวายตัวมันนับจากมันที่มูลิวดาเชนีขมาจามองนี่ยากกว่าจามุทิชงยาบามิงอเมียสองปุจัยมาต้องเสียดิกรีเซซียแต่ยาดิกรีฟารีไฮเนอันนี้สองปุจัยมานั่นสักคนดิกรีเซซียชิสต์ดิกรีฟารีไฮชินายมาเองน้องนี่ตัวขมาจามิงเนี่ยการงชักคันบีเน่ปากูรันติดตาจีเอียบดันติดตาจียังงูดันติดตาจีก็ยาบีเน่ก็ยิบีเน่เน่มูบีเน่รู้มาโมปูนีบามิงအထူးမိုးလေဝသတဲ့ဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တိုက်ထွာချက်များအရဘင်္ဂလားပင်လယ်အော်အရှေ့အလယ်ပိုင်းနဲ့ရင်းနဲ့ဆက်စပ်လျက်ရှိတဲ့ကပလီပင်လယ်ပြင်မြောက်ပိုင်းတို့မှာဖြစ်ပေါ်နေတဲ့လေပြင်းနဲ့ဆဲဟာဆက်လက်တရှိနေပါတယ်။အဆိုပါလေပြင်းနဲ့ဆဲဟာအနောက်ဘက်သို့ရွေ့လျားနိုင်ပြီး23ရက်9လ2024ရက်နေ့မှာဘင်္ဂလားပင်လယ်အော်အလယ်ပိုင်း၌လေပြင်းနဲ့ရောင်ဝန်းအဖြစ်ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။အဆိုပါလေပြင်းနဲ့ဆဲရဲ့အချိန်ကြောင့်၎င်းမောက်တောင်လေးအားကောင်းလာနိုင်ခြင်းကြောင့်၎င်းဒီကနေ့နေ့လယ်မှာ25ရက်9လ2024ရက်နေ့အတွင်းနေပြည်တော်မကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာနှံပြားမိုးထချုံရွာပြီးဒေသအလိုက်နဲ့မန္တလေးတိုင်းဒေသကြီးချင်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကျကျမှနေရာဆိတ်ဆိတ်မိုးထချုံရွာပြီးနေရာကွက်ရွေမိုးကြီးကြီးများနဲ့လေပြင်းတိုက်ခတ်ခြင်းများဖြစ်ပေါ်နိုင်ပါတယ်။အကြံပြုချက်တို့ပြပါ၍မိုးတိထန်စွာရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းတရက်တစ်ပြက်ရေကြီးခြင်းနဲ့မြေပြိုခြင်းစတဲ့သဘာဝဘေးအန္တရာယ်များဖြစ်ပေါ်နိုင်ပါသဖြင့်ကုန်းမြင့်ဒေသအနီးမှာနေထိုင်ကြသူများအနေဖြင့်မြေပြိုမှုအန္တရာယ်မြင့်ငယ်ချောင်းငယ်များအနီးမှာနေထိုင်ကြသူများအနေဖြင့်ရေကြီးရေရှမ်းမှုများကိုကြိုတင်သတိပြုရှာရှားနိုင်ပါရန်နဲ့ပြည်တွင်းရေချောင်းသွားလာရေးနဲ့လေချောင်းပြန်တမ်းရေးအနေဖြင့်လည်းကြိုတင်သတိပြုနိုင်ပါရန်သတိပေးနှိုးဆော်ပါတယ်။ရေကြီးမှုအခြေအနေတွင်ဒီကနေ့မနက်မြမစံတော်ချိန်၈နာရီခွဲချိန်တိုင်းထွာချက်အရစစ်တောင်းမြေဟာတောင်ကူမြို့မှာရင်းမြို့ရဲ့စိုးရိမ်မဲ့ထက်သို့သုံးပေခန့်ကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တစ်ရက်အတွင်းလေးလက်မခန့်ကျဆင်းလာနိုင်ပြီးရင်းမြို့ရဲ့စိုးရိမ်မဲ့ထက်ဆက်လက်တည်ရှိနိုင်ပါတယ်။စစ်တောင်းမြေဟာမထောက်မြို့မှာရင်းမြို့ရဲ့စိုးရိမ်မဲ့ထက်သို့လေးပေခွဲကန်ကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တစ်ရက်အတွင်းပေဝဲခန့်ကျဆင်းလာနိုင်ပြီးရင်းမြို့ရဲ့စိုးရိမ်မဲ့ထက်ဆက်လက်တည်ရှိနိုင်ပါတယ်။တို့ဖြစ်ပါ၍တောင်ကူမြို့နယ်နဲ့မရမြို့အတွင်းရှိမြေကန်းဤနယ်မြေနေပိုင်းနေထိုင်သူများအနေဖြင့်ရေဘေးလွေရာနေရာများသို့ရှောင်ရှားနိုင်ပါရန်သတိပေးနှိုးဆော်အပ်ပါသည်။အခုတင်ပြခဲ့တာကတော့ဒီကနေ့မွန်းလွဲ2နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။